โอเคอ่ะโลเวมิกลามาเนาะเสียรอจีเน่จะเอา AGL แลมเนาะจะเอา weight 110 by AGL แท้มาเลยโลกนักหน้ามีเนาะถ้าจะเอา lower ตรงนี้ได้ AGL ตัวမျိုးปะไปมั้ยเนาะอ่ะเยอะซอเราจะเอา AGL แลจะเอาดีเน่เลยเกชาเปียวเสียมั้ยพี่รอ wire เลยแท้บ่ไม่เม้บาเนาะเรา AGL เนี่ยอายิเป็ดแล้วพยายามซอเราจะเอาดีมูลีอ่ะนี่ซ่าดาเว้ยเนาะเตชาไม่เสียดาโหဒီတော့ washer မထက်လာတာတော့မူလီအသေးကြိုက်တာတော့เนาะ washer ပါရတော့ပြဿနာသိမရှိဘူးเนาะ washer မပါရတော့ကျွန်တော်တို့မူလီအသေးကြိုက်တဲ့အချိန်မှာဆိုရတော့အရေးကပြက်သွားမယ်เนาะဒါထက်တဲ့အချိန်မှာတော့မပြက်ဘူးဒါကြောင့်ကျွန်တော်တို့ပြက်ဖြိုးတဲ့အချိန်မှာအရေးကကျလာမယ်เนาะအဲဒါကြောင့်အရေးပြက်သွားမယ်အခုကျွန်တော်တို့ thermal ag bar amc ဖြစ်ပါတယ်เนาะဒါကျွန်တော်တို့ thermal လူသုံးများပဲမပြမှာတော့မရှိဘူးလို့တော့ကျွန်တော်ထည့်တယ်เนาะသေးရပူကြရတော့ဒီမှာเนาะသေးရတော့လို့ရတာကသူခန့်နိုင်ရတယ်ပါတယ်เนาะအခုလို wiki city တို့ flight fire တို့ပါတော့เนาะဒါတော့သူကနှမျိုးထုတ်လာပါတယ်เนาะဒါတော့ဘူးအမဲရောရတော့သူက AGY အနေရောဘူးအဖြူရောကတော့ဆွေရောเนาะဒါဘူးအမဲရောဈေးပို့ကြည့်တယ်เนาะသူက ester ပါတယ်တဲ့ကြောင့်เนาะဒါကျွန်တော်တို့ဒါသုံးလို့ကောင်းတဲ့ AGY လဲကျွန်တော်ပြပေးတာဖြစ်ပါတယ်เนาะကျွန်တော်တို့ဒါဘူအမဲရောဆိုကျွန်တော်တို့ဒါဘေးကြီးတိုင်းအကုန်လုံးတော့လို့ရတယ်နော်နေချာတို့ဘာတို့650အကုန်လုံး BMW ထိတော့တော့လို့ရတယ်နော်ဒီဘူဖြူရောရတော့အရေးစင်းနည်းနည်းနဲ့တော့ဗောနော်ဒါကျွန်တော်တို့ AGW တိုင်းတဲ့ချိန်မှာဒါဒီ asset လေးပေးမကြော်လို့မရအောင်နော်ပြီးတော့လည်းသူ all ဆိုရတော့ label တပုံမြင်ရမယ်နော်သူက label တပုံထဲနေလို့မရဘူးနော်အဲဒါကြောင့်ကျွန်တော်တို့ AGW တိုင်းလို့ခွဲမရှိတဲ့ခါကျရင်ကျွန်တော်တို့စေချာတိုင်ရမယ်နော်အာကျွန်တော်တို့ဒါ UL လဲတဲ့သိချစေးကြောဖို့တော့လိုတာပေါ့နော်ဒါနောက်ဗီဒီယိုကြည့်ရှုပေးတဲ့ဆရာများကိုကျွန်တော်အားလုံးကျေးဇူးတင်ပါတယ်နော်ကျွန်တော်ဗီဒီယိုကိုချန်နယ်သားရဲ့ like and share လုပ်ပေးပါနော်ပြီးတော့ subscribe လေးလောက်နှိပ်ခဲ့ပေးပါနော်ဆရာတို့အားလုံးကျေးဇူးတင်ပါတယ်နော်